ထူးဆန်းတဲ့မီးဘူးလေးတခါတုန်းကခွာတဲ့တယောက်မှာသူ့ရဲ့အိမ်ဆောင်နက်ကလေးကပေးထားတဲ့ထူးထူးဆန်းဆန်းမီးဘူးတစ်လုံးရှိတယ်။အဲဒီမီးဘူးနဲ့တိုက်လိုက်တဲ့အဝတ်ထဲတွေဟာစုပ်ပြဲနေရကအကောင်ပကတိဖြစ်တဲ့အပြင်အယောင်သွေးသူမတူအောင်လှဆမြဲပဲ။ဒီနေ့မှာတော့အင်ရှင်မင်းသားလေးနန္ဒဟာတောလေထွက်ရင်သူတို့ရွာစီအလဲပတ်ဝင်လာမယ်ဆိုတဲ့သတင်းကြားရတဲ့အတွက်အဲဒီရွာရဲ့အချမ်းသာဆုံးတကြွယ်သမီးလေးဟာမှုန်နတာခြေတပြီးအကောင်းဆုံးအလားဆုံးဝတ်စုံဝတ်ခါမင်းသားလေးကိုကြိုဖို့စောင့်နေခဲ့တယ်။စင်ရဲသမားလေးမထွေးဟာလည်းမင်းသားလေးကိုကြိုခြင်းပေမဲ့သူမမှာဝတ်စုံကောင်းကောင်းမရှိလို့အိမ်ရှိမှာပဲထိုင်မိုင်နေရရှာတယ်။ဟဲ့မထွေးလေးဘာဖြစ်လို့ထိုင်ငိုင်နေရတာလဲဟဲ့။ဒါကိုမြင်တဲ့စိတ်ကောင်းရှိသူခွာတဲ့ကမေးတယ်။မထွေးလေးလည်းသူမရဲ့အဖြစ်ကိုပြောပြလိုက်တယ်။အဲ့ဒီလိုဝတ်စုံလှလှလေးမဝတ်နိုင်လို့ပါရှင်။ကဲဒါဆိုရင်ဘာမှမပူနဲ့နင်ဝတ်မဲ့ဝတ်စုံငါစီယူလာခဲ့ငါအဆင်ပြေအောင်ကြည့်လုပ်လိုက်မယ်ဒီလိုနဲ့မထွေးလေးကရှော့ပြီးသားဝတ်စုံကိုယူသွားပေးရာခွာတယ်လေးကမီးဘူးနဲ့ထိုးလိုက်တယ်ဆိုရင်ပဲစုပ်ပြဲနေတာတွေပျောက်ပြီးအယောင်သွေးအင်မတန်လှတဲ့ဝတ်စုံလေးဖြစ်သွားတော့တယ်မထွေးလေးလည်းအားရဝမ်းသာနဲ့ဝတ်စုံလှလှလေးကိုဝတ်ခါမင်းသားလေးကိုတွားကြူရာလှပပြီးအယောင်သွေးတောက်ပလွန်းတဲ့ဝတ်စုံရှင်မထွေးလေးကိုမင်းသားလေးကသဘောကျသွားပြီးချစ်ရေးဆိုကနှမလေးကိုမောင်းတော့ချစ်မိပြီကွယ်လက်ထက်ထိမ်းများယူဖို့အတွက်မင်းနေပြည်တော်စီမထွေးလေးကိုခေါ်သွားတော့တယ်သူစင်းရဲမကငါဝတ်စုံတလားတဲ့ဝတ်စုံဝတ်နိုင်ခဲ့လို့မင်းသားလေးကမျက်စိကျသွားတာပေါ့သူစင်းရဲမလေးဟာဘာကြောင့်အလှဆုံးဝတ်စုံဝတ်နိုင်တယ်လဲလို့စုံစမ်းထောက်လှမ်းလိုက်တဲ့အခါအော်လက်ဆက်တော့ခွာတဲ့ရဲ့လက်ချက်ကြောင့်ဘူးဒီလိုနဲ့တကြွယ်ရဲ့သမီးဟာခွာတယ်လေးရဲ့အပေါ်အညှို့ထားပြီးဒုက္ခပေးဖို့ကြံရွယ်တော့တယ်။သူမဟာအဖို့တသိန်းထိုက်တဲ့ဝတ်စုံကိုခွာတယ်လေးဒီမှာလျှော်ဖွင့်မီးဘူးတိုက်ဖို့အပ်လိုက်တယ်။ခွာတယ်လေးလျှော်ဖွင့်မီးဘူးတိုက်ပြီးတဲ့အခါတကြွယ်သမီးကိုယ်တိုင်လာရွေးလေတယ်။တကြွယ်သမီးဟာဝတ်စုံဖြန့်ကြည့်သလိုလိုနဲ့လက်ထဲမှာအသင်းဆောင်လာတဲ့မှင်အိုးကိုဝတ်စုံပေါ်တွန်ချလိုက်တော့တယ်။အိုးငါရဲ့အဖိုးတောင်ဝတ်စုံမှာမှင်နေပေလို့ပါလား။ရောမင်းပြန်ရောရမယ်မယောနိုင်ရင်တော့မင်းထောင်နှန်းဆန်ရပြီသားမှဒီလိုနဲ့ငွေကြေးမတက်နိုင်တဲ့ခွာတယ်လေးဟာထောင်ကျခံရဖို့ပဲဆုံးဖြတ်လိုက်ရတယ်ကျွန်တော်ကိုဖမ်းလို့ကဖမ်းပါကျွန်တော်မယောနိုင်ပါဘူးဗျာအဲ့ဒီချိန်မှာသူ့ရဲ့အိမ်ဆောင်နဲ့ဟာလူသွန်ဖန်သင်းပြီးခွာတယ်လေးကိုရေခဲတုံးတုံးလာပြီးလေတယ်ဒီရေခဲနဲ့အညစ်အကြေးတွေကိုစီးကြောပါလေခွာတယ်လေးလည်းအဲ့ဒီရေခဲတုံးနဲ့မှန်ဆွနေတဲ့တကြွသမီးရဲ့ဝတ်စုံကိုရှိုးဖွက်လိုက်ရာမှင်စွန်းနေလုံးဝပျောက်သွားတော့တယ်။အိုးမှင်နေမရှိတော့ပါလား။ဘလို့မှအကောက်ကြံမရတဲ့တကြွသမီးဟာလက်လျှော့ပြီးပြန်သွားရတော့တယ်။အိမ်ရှင်မင်းသားလေးဘရင်ဖြစ်သွားတဲ့အခါမထွေးလေးလည်းမိဘရန်ခေါင်ကြီးဖြစ်သွားလေရာမထွေးလေးဟာလင်းတော်မောင်ဘရင်ကြီးကိုအကျိုးအကြောင်းပြောပြကာသူမအပေါ်ကြီးသူရှိတဲ့ခွာတယ်လေးကိုရွှေနန်းတော်စီခေါ်ယူပြီးကုံသွေးရေးရဝန်ကြီးအဖြစ်ခန့်အပ်လိုက်တော့တယ်။ကလေးတို့ရေကောက်ကျစ်ဆင်းလဲသူတွေဟာနောက်ဆုံးမှာကြာရှုံးရစမြင့်မှုကောက်ကျစ်ရုံမာတဲ့စိတ်မမွေးရဘူးနော်။